ပြည်ထောင်နိုင်ငံမှာပြုလုပ်နေတဲ့ကိန်းရုပ်ရှင်ပွဲတော်မှာမှားရွင့်နဲ့လုံချိုရေးဆိုင်ရာအချက်ပေးမှုကြောင့်သတင်းတောက်တွေနဲ့ပွဲလာတဲ့ဧည့်သည်တွေကို베လို့ရပို့ဆောင်ပေးခဲ့ရတယ်လို့တာဝန်ရှိသူတွေကမေလ20ရက်နေ့မှာပြောပါပါတယ်။ရုပ်ရှင်ပွဲတော်အတွက်ရုပ်ရှင်တွေကိုပြသရာဒီပူစီရုပ်ရှင်ရုံမှာတန်တရားရှိပွဲအထုပ်တစ်ခုကိုတွေ့ရှိခဲ့တာကြောင့်베လို့ရကိုပို့ဆောင်ပေးခဲ့ရတာဖြစ်တယ်လို့ကိန်းမျိုးပြန်ချရေးအရာရှိကသတင်းဌာနတွေကိုပြောခဲ့ပါပါတယ်။ ရဲထနာချုပ်ကအဲ့ဒါဟာမာယွန်းနဲ့အချက်ပေးချက်တစ်ခုပါလွန်ဂျိုဝေးတက်ဖွဲ့ဝင်တွေကစစ်စေးမှုတွေလှောက်ဆောင်ပေးတဲ့အချိန်မှာမာယွန်းကြောင့်တီးခရရပါတယ်လို့ပြောခဲ့ပါဗါတယ်ချိုးဧည့်တွေကတော့သတင်းအချက်လက်တွေရရှိခြင်းမရှိပဲအပြင်ဘက်မှာစောင့်ဆိုင်စေခဲ့တာကိုမကြင်မနှက်ဖြစ်ခဲ့ကြတယ်လို့သိရပါတယ်အခုကျင်းပနေတဲ့ကိန်းရောက်ရှင်ပွဲတော်ကိုအမေရိကန်ဒူးတမရာဟောင်းအေဂိုလဲရောက်ရှိနေတာဖြစ်ပြီးသူ့ရဲ့ပဝန်ကျင်ဆိုင်ရာမှတ်တမ်းကားကို promotion ပြုလုပ်သွားမယ်လို့သိရပါတယ်ဒါပေမဲ့လွန်ဂျိုဝေးအချက်ပြမှုပြီးဆုံးပြီးတဲ့နောက်မှာဒူးတမရာဟောင်းအေဂိုဟာပြန်လည်ထွက်ခွာသွားခဲ့တယ်လို့သိရပါတယ် ကင်းရုပ်ရှင်ပွဲတော်ကိုမေလ18ရက်နေ့ကစတင်ကျင်းပခဲ့တာဖြစ်ပြီးမေလ28ရက်နေ့ထိကျင်းပသွားမှာဖြစ်ပါတယ်။အခုရုပ်ရှင်ပွဲတော်ကိုကဘာကျော်အမှုပညာရှင်တွေအမြောက်အများတက်ရောက်ကြတာဖြစ်ပြီးအချမ်းဖတ်တက်ခိုက်မှုဒတီပေးချက်တွေကြောင်းပြည့်စ်ဆိုရဟာလုံချုံဝိအင်အားတိုးမြင့်တင်းကျပ်ခဲ့တယ်လို့သိရပါတယ်။